သူ့ရဲ့ဘေးမှာကန်းခေါ်ပင်တပင်ရှိတယ်ဒီကောင်းပါဗျာအဆောင်ကြီးအဲ့ဒီကံကိုပြီးမှစွတောင်းနေရှိတယ် 刚好误伤了路线，路亚是当然接的。 ကြုံကြည့်ဖို့ရှိတယ်ရှိတဲ့ချူချူလေးရှိလို့ရဲ့ရဲ့ဆိုင်လေးရှိတယ်လွန်မောဝေရာချစ်စလန်လေးတစ်ခုလေးရှိတယ် ငါရင်ပတ်သေးကမြဲဝညို ဟော်ရီကန်းကော်ပင်ကကန်းကော်လေးနဲ့ချစ်ခွင့်ပန်လာမဲ့ကောင်လေးတယောက်ကိုမျော်လင့်ချင်မိသေးတာအမှန်ပဲ ချိုးသာပြုံးများဟိုးငါရင်ပတ်သေးကမြဲဝညိုဒီကန်းကိုပဲရောက်မှနင်းကြည့်ပြောရဲလား